အားလုံးပဲမင်္ဂလာပါရှင်မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပတ်စိုးတဲ့ DBS တို့ရဲ့ပူးပေါင်းဖန်တီးမှု USDG Stablecoin ဆိုတဲ့သတင်းနဲ့အတူ Huawei ရဲ့ Harmony OS Next မှာ Digital Yuan ပါလာတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စစ်စစ်တင်ဆက်သူကီကီပါပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပတ်စိုးနဲ့ DBS တို့ရဲ့ပူးပေါင်းဖန်တီးမှု USDG Stablecoin ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပတ်စိုးဟာစင်ကာပူရဲ့အကြီးဆုံးဘဏ်ဖြစ်တဲ့ DBS ဘဏ်နဲ့ချိတ်ဆက်ပြီးတော့ Stablecoin အသစ်တစ်ခုထုတ်လိုက်ပါတယ်။ USDG Global Dollar လို့နာမည်ပေးထားတဲ့ Stablecoin ကိုပတ်စိုးရဲ့စင်ကာပူလုပ်ငန်းခွင်နဲ့အတူ DBS တို့ပူးပေါင်းထုတ်လိုက်တာဖြစ်ပြီး DBS ဟာငွေသားစီမံခန့်ခွဲမှုတွေနဲ့ USDG Reserve တွေကိုထိန်းသိမ်းရမှာဘဏ်ပါတနာအနေနဲ့ဆောင်ရွက်ပေးသွားမှာပါ။ Stablecoin တွေအပေါ်အဖွဲ့အစည်းကြီးတွေရဲ့စိတ်ဝင်စားမှုကတစားမြင့်တက်လာပေမဲ့ဥပဒေပိုင်းဆိုင်ရာလိုက်နာမှုတွေနဲ့အကျိုးအမြတ်ပြန်ခွဲဝေမှုတွေမှာအားနည်းနေကြောင်းပတ်စိုးရဲ့ Head of Product ကဆိုထားပြီး USDG ကတော့ DBS လိုဘဏ်ကြီးကိုပါတနာအဖြစ်ထားတဲ့အပြင်ဒီကမ္ဘာလုံးအတိုင်းအတာနဲ့ Stablecoin အသုံးပြုလို့ရနိုင်ဖို့ကူညီပေးနိုင်မှာဖြစ်ကြောင်းဆိုထားပါတယ်။ USDG ဟာဇူလိုင်လမှာကတည်းက MAS Monetary Authorities of Singapore စီကနေတဲ့ Stablecoin ထုတ်ဖို့ခွင့်ပြုချက်ရထားပြီးဖြစ်တယ်လို့အခုချိန်မှာတော့ Ethereum ပေါ်မှာပဲတင်ရသေးပေမဲ့မကြခင်မှာတခြား blockchain တွေပေါ်ကိုလည်းရောက်လာတော့မှာဖြစ်ကြောင်းကြေညာထားပါတယ်။ USDG ဟာပတ်စိုးရဲ့ဒုတိယမြောက် local stablecoin ထုတ်တဲ့အတွေ့အကြုံဖြစ်လာခဲ့ပြီး USDG မတိုင်ခင်မှာလည်း UAE အတွင်းမှာ USDF ထုတ်ပေးခဲ့ပူပါသေးတယ်။ပတ်စိုးရဲ့ကိုယ်ပိုင် stablecoin အနေနဲ့လည်း USDP ပတ်စိုးဒေါ်လာထုတ်ခဲ့ပူတယ်လို့ PAXG ပတ်ကိုလည်းကမ္ဘာရွှေနဲ့ 1:1 အချိုးတူညီပြီးထုတ်ထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Huawei ရဲ့ Harmony OS Next မှာ Digital Yuan ပါလာတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Huawei ရဲ့နောက်ဆုံးထွက် Harmony OS Next ဟာဒီရက်ပိုင်းမှာနာမည်ကြီးနေပါတယ်။ Android OS ကိုလုံးဝမသုံးထားပဲကိုယ်ပိုင် OS အဖြစ်မိတ်ဆက်ထားတာဖြစ်တယ်လို့ဖုန်းတွေချင်းမကပဲကားတွေအပါအဝင်တခြား Digital Device တွေနဲ့ပါချိတ်ဆက်အသုံးပြုလို့ရနိုင်မဲ့အပြင်အရန်ကို smooth ဖြစ်လုံးပါတယ်လို့လူပြောများနေတာပါ။2019ခုနှစ်အတွင်းမှာ US sanction တွေကြောင့် Google ကနေ Huawei ကိုဘန်လိုက်ပြီးနောက်ပိုင်းမှာတော့ Huawei ဟာကိုယ်ပိုင် Harmony OS ကိုဖန်တီးခဲ့တာဖြစ်ပြီး Next အရောက်မှာတော့ Android OS ကိုလက်ပြနှုတ်ဆက်လိုက်ပါပြီ။ထူးခြားချက်တစ်ခုကတော့ Harmony OS Next မှာတရုတ်အစိုးရရဲ့ CBDC Central Bank Digital Currency ဖြစ်တဲ့ Digital Yuan ဟာ Big In တခါတည်းပါလာမှာဖြစ်ပြီးဒီလိုထည့်ဖို့အတွက်2021ခုနှစ်ကတည်းကစီစဉ်ခဲ့တာဖြစ်ကြောင်းလည်းသိရပါတယ်။နောက်ပိုင်းတွေမှာလည်း Digital Yuan ကို chip တွေကအစားထည့်သုံးလို့ရနိုင်မယ့်နေရာတိုင်းမှာထည့်သုံးသွားမှာဖြစ်ပြီးအဆင့်မြင့်တင်မှုအသစ်တွေကိုလည်းထည့်သွင်းသွားမှာဖြစ်ကြောင်းသိရပါတယ်။ဒါပေမဲ့တရုတ်နိုင်ငံသားတော်တော်များများကတော့ Digital Yuan ကိုမသုံးချင်ကြပဲအစိုးရကတွန်းတိုက်ဖိအားပေးသုံးခိုင်းနေရတဲ့အနေအထားတစ်ခုမှရှိနေပါတယ်။လောလောဆယ်မှာတော့ Harmony OS Next မှာ Digital Yuan ပါလာတော့မှာဖြစ်ပြီး OS Next ဟာလည်း Android application တွေကိုစပ်ပုံမပေးတော့ဘူးဆိုတာကြောင့်ဘယ်လိုပုံစံမျိုးတွေစခန်းသွားကြမလဲဆိုတာအတော်စိတ်ဝင်စားဖို့ကောင်းပါတယ်။နောက်ပိုင်းမှာတော့ iOS လိုမျိုး OS Next ပေါ်မှာဖန်တီးထားတဲ့ application တွေထွက်ကောင်းထွက်လာနိုင်ပေမဲ့တရုတ်ထိုး OS ဖြစ်တာကြောင့်တရုတ်ကိုခါခါတူတူဖြစ်နေကြတဲ့ US နဲ့အနောက်အုပ်စုရဲ့ application တွေက OS Next ပေါ်မှာ level ဖို့ application တွေတက်ထုတ်ပါမလားမထုတ်ဘူးဆိုရင်တရုတ်ပြင်ပက user တွေကအစားထိုးဘာတွေသုံးမလဲဆိုတာကစဉ်းစားစရာအဓိကအချက်တစ်ခုဖြစ်လာနိုင်ပါတယ်။ဒါကတော့မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။